ตรงนี้อ่ะลิงก์อ่ะครับผมเดี๋ยวขายได้หมดนี้ก็ไม่ใช่นี่ใช่อ่ะดิอะลิงก์เนี่ยลาเป็ดว่ะล่ะจะไผ่ตาเนี่ยลาต้องก็ลาเป็ดตัวเลยถ้าเจอโดโดด่าๆๆด่าเลยด่าปะหลองปะหลองบ่เนาะปะหลองမျိုးတွေရဲ့ဒါခုံကြီးเจ้าပေါ့เนาะမှာသူတို့ရဲ့เนาะတောင်ညာလောက်ပြီးတော့มาด่าๆหลู่ๆๆပြီးတော့ด่าသူတို့ရဲ့ตราတရားเนี่ยหลู่ตราတဲ့ဟာအဲဆုပ်ပြတ်တက်လွယ်မှာဘာမှမဆိုင်စိတ်ရင်းနဲ့
都得跟比亚迪卡里都要废话的。你嘛巴适大嘛没修，阿爸阿爸阿爸别别别，哦，到那一块嘛里头没用，碰上了没用，都连那烂别多了。那我把交你哟，我来别买了。这不个一年啊？啊，大嘞，几大嘞？什么多啊？这卡片那老那老，当老阿罗没几大嘞？这不一年吧？工工几大不？这边啊，这块的乌托别大有，乌托别大，离奥多兰里嘞阿拉比乌拉还大。过了地嘛，再过点三片的高脚咯，啊，配阿哥嘛，要不嘛一样，但现在就是，阿哥打眼东西，厂里老细，不老嘛，你老米阿咯，马路都咯。咱们老百姓，这小代种的呢，养那边嘛，刚土地，刚土地，农业过的了，别的，别的，哎嘛，过个地的，啊，过等个几年的家比较，还要地啵，那是弄了太阳压价，那啊，过等个几年，哎，你来价，哎，过一股么呢呢喏，哎嘞，过过没嘛嘞，过要不嘛嘞，肯定了，现在都得养过来，他们过也，现在得打理了，过呢。他来的，他开来，马路扩大的，马路密码密码，不然马路太死上那叫，太不会哦，哎太不会，那打我，对中家的钱喽，那在市民那扩大来的，比到地太不会嘛，这当然也包一千嘞，俺有什么标，哎麻烦你，比如，都当然也会的，我那没好，这天人不包嘛，马路少那家的。平年俺都是要么嘞，都都不用啊。哎着，那三桥，那三安那三桥嘛，当然也破了呀。有，云南哪有？都是闽南阿古昆云南家有。我罗在年轻嘞，伢内地嘞，伢内地嘞。云南嘞干嘛？我罗在那家比，那都这些钱，这些钱都是哪哪里的代表云南家的。那三块钱的嘛，都都。大家看到云南人吃嘛，那时候可能你了到那里嘛，都过瘾，要来家里，都来的 MMD 食堂里包，快餐食堂里要来家。不过，如果比人家都等那个都带他，是不？不过鸡蛋母的少，不过鸡蛋母的差别，都记住名一定要标的。不过，比如嘞，像那些都比吧，都难，都路啊路讲没有比多蛮好的，都难用比的。那毕竟呢，路说嘞，一年嘛的，那突然呢。喏，碰他碰米呢，碰不动呢。哎，都多细的钱，喏，哎，人家多少卡钱不咯？就喏，等个天呢，哎嘞，多卡钱不咯？都多，哎，噜噜，你呗，就喏，多卡钱不咯？喏，就喏，等个天呢，哎，什么广东人？广东人啊，细的比是，实在的流的，有动路下来，都多，人家有动，都多有动呢，好，都多，把马巴山呢，都多，丹木呢，么搞的好，都变别个，可理性，可理对。这用为什么？这用为什么？俺在这呀，干嘛为什么？俺让得到，蒙古变别改的嘞。那那种，都如呢？个嘞，都如十三一六的车嘛，哎哩哎嘛，明年的可能某一天的明年的系列车，哎哩拿办公钱，哎哩哎某啊比都如都如的几岁啊？特别的，等等，不别开，不别开么？都如，都如龙龙一样呗，别开呢，这差呢也呗，别开呢，都如。俺老听讲，都如啊，比都我个有才。真的路加上来的人里面呀，面一刮哈。路边边来，都沿路边来路线，主要是路边来会开嘛，你这块有啊，你不要嘛，几笔啊嘛，那点也行。伢嘞，把屁股困难每天路走，调你调地嘛没？哎呀，都沿路边来，阿罗爸妈个门票，喏。就罗阿叔，就罗昆明回来呀。哎，阿拉罗昆明嘛，我都沿路边来，阿罗都。昆明嘛嘞，爸妈多多表姐们咯，好表表。一代爸妈辈，一代爸妈辈，哎，哎，这起码这点啊，我那来过喏。龙华三沙子还没修水，起码，好，回来钱呢，回来嘞，哎，
ပါပေးတယ်ပါပေးပါပေးတယ်စိုင်းစီးရစားရအဲ့ဒါဒါပဲလုတ်ပေးနိုင်ဟုတ်နောက်ထား wifi နောက်ထားဟွာစီးဝင်ကြီးဟုတ်ဟုတ်ကျမရေးကိစ္စကျမရေးကိစ္စဒါပဲလုတ်ပေးနိုင်လို့လို့စေဒါပဲလုတ်ပေးတာပေါ့နော်ဒါပဲနောက်တော့ဒီထက်အများကြီးလုတ်ပေးတာပေါ့နော်ဒီရက်ွက်လေ wifi လေးဟုတ်ပြီနော်လုတ်မယ်အဲ့ဒါမှမဟုတ်ဘူးမယူရှင်တော့မရဘူးလာလုတ်ပေးပြီးတော့အဲ့တော့28တည့်ရပေးပြီးတည့်ရပေါ့ကျွန်တော်တို့30ရက်လေးဆိုရင်တို့တိုင်းနာကိုကတ်သွားပြီတို့စစ်သားတွေတို့လက်နက်ချဖို့တို့တည့်ရအချိန်ပေးတယ်မချတဲ့ခါမှသာတို့တိုက်ကြတယ်ပေါ့အဲ့တော့လင်းရံလဲတောက်ဆောင်လာခြင်းတယ်စည်ရင်ပြက်ကဟိုဘက်မှာပညာရေးတို့ပါပဲပညာရေးရှစ်တို့ပါတော့ဟိုဘက်မှာဘာမှမဆိုင်ဘူးသူတို့နဲ့လည်းဝေးတယ်ဘာလဲ။အိမ်နဲ့အလောက်ထိရှိတာမဟုတ်ဘူး။မရှိဘူးလေအိမ်နဲ့မရှိဘူး။ဒီနောက်မှာဖုန်းကြောင်းပဲရှိတာ။တိတိနဲ့ဘုံဝင်ချင်းဖုန်းကြောင်းတောင်ပေါ်ဆောက်တော့မရှိနဲ့ရစရာ။အေးရစရာမရှိတော့မိုးတွေကရေဆက်တော့မချသေးဘူး။မင်းငါတို့သာသနာကိုဖျက်ဆီးတာစစ်တပ်ပဲ။သာသနာကိုဖျက်ဆီးတာ။ဘာသာသနာလဲဖျက်ဆီးတယ်။ဘာသာသနာအစအုပ်ကိုလည်းသူတို့ပဲဖျက်ဆီးနေတာ။သူကနာမည်ရလိုက်သေးတယ်ဟို။ဟိုအနေပြီးတော့မှဟိုကလည်းဟိုဖျားတယ်လိုက်တယ်ဆိုပြီးတော့သမ္မတရာတွေယူလိုက်တယ်။တော့ပြတာကပြီးတော့မပြသေးဘူးဒီမှာတော့ပြတာကပြီးတော့မပြသေးဘူးဒီမှာဟုတ်ကဲ့ဟိုအတိတ်နဲ့ဗျတိတ်မှမှန်သွားတာတယ်နော်တိတ်ဟုတ်တယ်မလားဗျာဟောတိတ်ရောပါပြတ်သွားတာခွန်ကျန်းလင်းနဲ့အဲ့ဒါတို့ဖုံးတာတို့ဖုံးကြီးတွေဒါရဟန်းမှန်ရလို့နေတာတိတ်နော်ဟုတ်ကဲ့တိတ်ရောပါပြတ်သွားကျန်းအဲ့ပုံမှာဖျားရှိတယ်နော်ဟုတ်တယ်အဲ့ပုံမှာဖျားရှိတယ်ဇေဒီလေးရှိတယ်ကျန်းမဇေဒီလေးကိုတကယ်တက်ဆွဲတော့ဒီအွန်လိုင်းတက်ဆွဲရနော်ဖုံးကြောင်းတက်ဆွဲတာသူတို့တက်ဆွဲတာဖုန်းကြောင်းဝင်လာနဲ့လေကွာသူတို့ကစဝင်တာတို့လူတွေအိမ်နေဝင်တာသူတို့အရင်ဝင်တာအဲသူတို့လာရင်တို့မှနေစရာနေရာမရှိတော့ဘာသာတနာကိုကောက်ကွဲတယ်အမဆွန်တော့အဲ့ဒီကိုကန်လေဟိုးဘက်ဒေတာကိုရောက်လာနေရအောင်ကြိုးရင်ဒီနေရာစင်းတို့ဒီဘက်ကလွတ်နေပြီလို့ထင်နေရောက်မှာတက်တက်မဲ့ဝင်ချဘာမှမဆိုင်တော့ဒီနေ့နေရတာကြောင်းမဟုတ်ဒါမျိုးတော့ဒီနာမှာကိုကန်းနေမရှိပဲနဲ့ပြည့်ချင်ဘူးမရှိဘူးနေရရှိပြီးကြော်ရရေဒီကိုရက်ကွက်တဆယ်ရက်ကွက်ကိုအောင်နာလေးပဲရောက်ပါပြီအဲ့လိုဒီမှာဘာမှမရှိတော့စက်တုံးနဲ့စလေးနဲ့အရွယ်ကလေးရောက်တော့အဲ့ဒီကိုနီကိုနီချင်းကမပြောက်ပါအဲ့ဒါကိုချင်းပြီးတော့အဲ့ဒီလေးကတော့တုံးပိုင်းပိုင်းတော့ပေါ့အဒီနောက်တစ်ပါးတော့လည်းလေးချီတော့ကတော့အဲ့ဒီဒီနိုင်ခွေတော့ဖြစ်ရတာသူကဆွန်နိုင်ခွေခွန်နိုင်တော့ပြန်လို့ပြောတာကဲဒါလေးဖတ်လေးတဲ့အစားမလဲကြည့်ကြည့်နော်ဒါလေးလင်းရပြတဲ့အစားလေအစားတယ်ကြည့်ဟာလာနေဒီဒီမှန်ကြည့်အိုးလိုလူသားမှန်သေရောဗောအိုးအဆုံးပဲခံနိုင်မလဲဒါဘေးဒါဘူးလို့ဒါတော့အခွန်အိုးနော်ဟေးလူဟုတ်ဒီကောင်တို့ရပိုင်မယ်ခွန်နေတယ်ဟုတ်နော်တော့ရောရှိတာတော့လည်းမလို့တော့ခဲလိုက်မလို့ပဲဘာလို့လဲတရားစစ်ချင်းအင်းအဲ့ဒါကလည်းပဲဘယ်လိုတန်ချို့လဲတန်ချို့မှဒီမှာမှန်ချင်းတန်ချို့လေနော်ဒါဖုန်းကြောင့်ဒါတန်ချို့မဟုတ်ဘူးဒါတိမ်တိမ်နော်ဟိုသာသနာကိုအထုထိတ်ထားပါလေဟိုကြီးညိုပါလေဆိုတော့ဟိုဖျားတခါကြီးဟိုကြောက်စင်းတို့ဟိုနေပြီးတော့ကြောက်စင်းတို့ဖျားတခါကြီး
ဘလျာကိုဘယ်တော့ဆပိတ်ထားလဲမသိဘူးဟုတ်တယ်ဟိုဘာသာရေးအရေးခင်ချစ်တော်မှာပဲနှစ်ခုနှစ်လောက်ပါလေအကောင်ပါ2023ပါခုပြန်ဖွင့်တော့ဘယ်တော့ပြန်ဖွင့်တာအခုဒီကျွန်တော်တို့အခုကိုကအောက်ထုတ်ပြီဆိုမှပြန်ဖွင့်လို့ရတယ်ဒီနေ့မနက်ပေါ့ဒီနေ့မနက်မှဖွင့်လို့ရကိုခုအခုတော့ဘာလာလောက်ကြလဲမသိတာကျွန်တော်တို့ဒီဥစ္စာတန်ရှင်းလာလောက်တာโอเคခုဒီလိုမျိုးလေပြန်ပြီးတော့ဖွင့်ခွင့်ရတော့ကျွန်တော်စိတ်ထဲဘယ်လိုနေလဲအာအရန်ပြောတာပေါ့ဗျာလူကြီးတူမပါညာကလေးပေါ့နော်ဒါဝေပြူတဲ့နေရာဒီဥစ္စာကကလေးတွေစာတင်တဲ့နေရာဒါကြီးကတော့ပြန်ပြုပြန်လုပ်ပြီးတော့မှာပေါ့ဗျာကျွန်တော်ဒီတော်လိုင်းဘက်ကပြစ်လို့မီးလောင်တဲ့အေးဆိုတာရှားပါတယ်တမတော်ကလာပြီးတော့လေရင်နဲ့ Jet Fighter နဲ့တော်လည်းကောင်း Wine Drone နဲ့တော်လည်းကောင်းကိထောက်လေရင်နဲ့တော်လည်းကောင်းသူတို့အဲ့လိုမျိုးလာပြီးတော့စိမက်ကမ်းမြစ်ပြစ်လို့တာတချို့အိမ်တွေကကျွန်တော်မျက်စိရှိမှာပဲမီးလောင်ပြကြသွားတယ်ကျွန်တော်အသိကျွန်တော်တန်ငယ်ချင်းအိမ်တွေမီးကျွန်တော်ရှိနေမယ်မီးလောင်ပါတာအာဒီရဲ့ရဲ့ကြီးအောင်ပူချောင်းဝါငါတို့ဟိုတော့ဘဲဒီအဖို့အော်ဒီဥစ္စာလေးဒါလူမီးကြီးလဲခုနမေးအိမ်တွေရောဆိုတော့လေတော့ချောင်းဟိုကအာဟိုအကုန်ခေါကျွန်တော်တို့လာရှိုးသူလာရှိုးသားတွေကပြေးဖို့အစီအစဉ်မရှိဘူးမရှိဘူးဒီတော်လိုင်းမှာပြေးဖို့အစီအစဉ်မရှိဘူးအဆောင်တွေနေဖို့ပဲဒါပေမဲ့အဲ့တက်မတော်ရဲ့စီမက်ကမ်းပဲပြည့်တဲ့ဒီဒုံးတွေဒီပေါ်တော့ဘရုံးလုံးကပြည့်ပြီးရတယ်ပြည့်ဖို့အစီအစဉ်မရှိတဲ့လူတွေကိုပြည့်လဲရတယ်ဘရုံးလုံးကဖြစ်ပြီးလဲရတယ်အဲ့မှာမြို့ကကိုတော့ဘရုံးလုံးကလည်းဖြစ်ပြီးတော့မြို့ကချက်ချင်းလန်ငယ်တီတရက်နှစ်ရက်မြို့မှာမြို့ပြည့်လို့ဖြစ်သွားတယ်အဲ့တော့နောက်ထပ်တိုက်ပွဲဆင်နနာမဲ့မြို့သူမြို့သားတွေကိုပြောချင်တာကဒီ MMD MMD စိုင်းနဲ့ဒီပူပေါင်းဒေါ်လာရေးဖို့တွေငလာခဲ့ဖတ်မပြေးပါနဲ့သူတို့နဲ့လုံလုံနဲ့နေရာမှာနေပေးလိုက်သူတို့ကိုယ့်အိမ်အထက်မြင့်နေမှာယူပြီးတော့မှဒီစစ်စင်ရေးတွဲရင်လဲအသာလေးအောက်မှာလုံလုံနဲ့မှာနေပြီးတော့သူတို့ထွက်သွားရဲ့အချိန်မှာတကားလေးပြန်ပိတ်เนาะရေလုံရေပိတ်သူတို့အလကားမစားအောင်အဲ့ဒါတို့လုပ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့လူရှိနေရတဲ့ဒီတချို့ကဒီတိုက်ခိုက်မှုဖြစ်နေရတဲ့အချိန်မှာအခွင့်ကောင်းယူပြီးအိမ်ဖောက်တဲ့ကိစ္စတွေပစ္စည်းတွေကိစ္စတွေကိုကျွန်တော်တိုက်နေဆုံးရှော့ချနိုင်လိမ့်မယ်အဲ့တော့အခုဆိုရင်ငါရှုပ်ပြတဲ့မျိုးသားတွေပြန်လာဖို့အချိန်နဲ့ပြန်လာကြပါလို့ကျွန်တော်ဖိတ်ခေါ်လို့။ဘာကြောင့်လဲဆိုတော့အားလုံးကတည်တည်ငြိမ်ငြိမ်ကျွန်တော်တို့အုပ်ချုပ်ရေးပိုင်းကိုခုနိုင်ငံအောင်စူးစမ်းနေကြပြီ။အဲ့တော့နောက်ပဲအကုန်ပြန်မလာရင်တော့မိသားစုတဥစ္စာတဥစ္စာအိမ်အဆောင်လေးပြန်လာရင်ကျွန်တော်တို့တက်တာတာပေါ့။ကျွန်တော်တို့ကနီးစပ်နီးစပ်ရတယ်ကျွန်တော်ကြည့်နေရတယ်လေခုအဲ့ကိုပြန်မလာသေးတဲ့သူတွေရှိရလေအဲ့လူတွေကိုဘာပြောချင်တော့ခင်ဗျာဘယ်ကိုလာတော့ဆောင်းလို့ကြပါလို့ပြောချင်တယ်နော်โอเคပါဟုတ်ကဲ့ပါโอเคပါကြည့်စီပါနော်ကိုဘယ်ရလာလဲဗျအကြောင်တန်ရလာဗျတန်ရလာဟုတ်ကိုဟိုဘာလူမျိုးလဲဗျကျွန်တော်တမပဲနော်အဲခုဂိတ်ကရောဖြတ်ခွင့်ပေးလားအဲဒီဘက်ကတော့ဒါရအစဉ်ပြေဖြတ်ခွင့်ပေးပါတယ်နေတော့ဘယ်မှာနေလဲမသိဘူးညက်ပတ်တဲ့နေပြီးရှိမှာလားရှိုးသားပဲပေါ့โอเคဟုတ်ကျေးဇူးတင်ပါတယ်လာရှိုးပါပဲဘယ်ရလာလဲပေါ့နော်တန်ရလာဗျအင်းရလာလားဟုတ်ဗမာရေနော်ဗမာဗမာဆိုလို့ရှိရင်လေဝင်ဝင်မပေးဘူးဆိုပြောတာကြားသေးလားကြားဘူးဗျာကြားလားမဟုတ်ပါဘူးနော်ဝင်ဝင်ပေးရနော်ဟုတ်ဘယ်သွားမလို့လဲဗျလာရှိုးဘယ်လာလဲတောင်ကြီးတောင်ကြီးอ่ะဟောဟုတ်ဟာလာရှိုးသားတွေပဲလားလာရှိုးအဝေးသားတွေပစ္စည်းလာတွေอ่ะအင်းအင်းရှိဟောဟုတ်ရှိပြီရှိ냐လားဟုတ်ကဲ့ဟိုကလည်းဗမာလေးလားဟုတ်တယ်ဗမာဗမာလေးလားဗမာလေးဆိုရင်လေဝင်ဝင်မပေးဘူးဆိုပြောပြောနေကြကြားသေးလားကြားဘူးမကြားဘူးလားလိုင်းပေါ်မှာလေအဲ့လိုမျိုးပြောနေကြလို့ဗမာလေးလည်းဝင်ဝင်ပေးပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဟိုကဘယ်နေလာလဲနေလဲကျွန်တော်တောင်ကြီးอ่ะလေတောင်ကြီးอ่ะဟုတ်อ๋อตองเจียอ่ะกูอ่ะไปตั้วมึงละชุบกูเจ้าไอ้อ๋อไอ้ยาละชุบอ่ะอ๋อจังละประมาณติดตั้งเนาะประมาณตั้งเนาะโอเคเปียประมาณเป็นเนาะโอเคประมาณนี้เลยครับโอเคโอเคดูพี่ๆกูอ่ะไอ้น้องอ่ะเกษาดูปาลุจิวรัวไอ้อภิไม่เต็มฮะดูเปียลาราตะหน้าไม่ไก่นะเอาส่วนถ้าไม่เลิกส่วนยากเปียงาတော့มึงรู้เมขอแค่5กองตาวินเลยลินยาอย่างไม่ยอมไล่มาเลยเนี่ยไก่จะมาสู้ตัวจอกဟုတ်တယ်နော်အင်းအမေကိမဆိုရင်တော့ခုကိုယ့်ရင်ကြည့်ကြတာနဲ့တော့ပြန်လာတယ်တော့ဒီမှာပေါ့တော့လာလဲလိုက်ပါပါပါလို့လဲနော်
了都光景嘞，打工拿给我算了，好，我来给我办，找一个好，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